အားလုံးပဲမင်္ဂလာပါဆင်မဒီနေ့ exercise 11.2 ရဲ့နောက်ဆုံးပုံစံဖြစ်တဲ့နံပါတ်6လေးကိုဆွေးနွေးပေးမယ်။ကျွန်တော်တို့ရှေ့ရပုံစံတွေအကုန်လုံးက area ကိုရှာခိုင်းနေဒီပုံစံတွေကတော့ area ကိုပြန်ပေးထားပြီးတော့မသိခင်တန်မိုးလေးရှာခိုင်းတာပေါ့နော်။ပုံလေးပေးထားပြီးသား The shaded area ဟောဒီ shade လုပ်ထားတဲ့ area လေးဒီ is 8a unit square ရှိပါတယ်။ Find the value of a အဲ့ a ဆိုရင်မသိခင်တန်မိုးကိုရှာပေးပါတယ်။ Okay, ကြည့်လိုက်တော့သူဒီဒါဒီ quadratic function y equal to a square plus 1ဆိုတာ quadratic function function တစ်ခုလည်းပေးထားတယ်။ဒါဆိုရင်ပေးကြတဲ့သူဒီ area between the curve and h is it ပေါ့နော်။အဲကြောင့်မို့ h ဝင်ရောမှာဆင်မ minus a နဲ့ a နဲ့မှာဆင်မ vertical line ထောင်းလိုက်တော့သူရဲ့ area လေးကိုကြည့်လိုက်တဲ့အခါမှာ shaded area လေးတွေတစ်စုတစ်စည်းလေးဖြစ်နေတယ်။နှစ်ချမ်းကွဲနေတာမျိုးမရှိဘူး။တစ်စုတစ်စည်းလေးတစ်ဆက်တည်းအပေါ်မှာလုံးဝရှိနေတာ။ဒါကြောင့်မို့သူရဲ့ definite integral ကိုရှာလိုက်တာ ਨੇ area တန်းရတယ်။ဒါကြောင့်မို့ definite integral မှာပုံလေးကိုကြည့်ပြီးတော့ lower limit က minus a upper limit က a function ကတော့ a square plus 1ကို integrate လုပ်မယ်ဒီလိုလေးကြည့်လိုက်။ဒါဆိုရင်ဒါလေးကလွယ်ပါတယ်နော်။ a square ကို integrate လုပ်တော့1 by 3 a cube 1ကို integrate လုပ်တော့ a ဒီလိုလေးပြင်ရလိုက်upper limit နေရာမှာ a တွေသွင်းမယ် sorry upper limit a တွေစားသွင်းမယ် minus lower limit ဖြစ်တဲ့ minus a တွေစားသွင်းမယ် a cube plus a ဒီမှာကျတော့ minus နဲ့တော့ minus 1 minus 3 a cube နဲ့ minus a ဟောဒီ minus ကြီးကအထက်ဝင်လိုက်တော့မယ်ဝင်လိုက်တော့ plus ကြီးဖြစ်သွားပြီဆရာမအဆင်ကျော်တယ်နော်တနည်းနာရီမှာစအောင်တော့မှာလို့1 minus 3 a cube နဲ့ဟောက plus ဖြစ်သွားတော့1 minus 3 a cube နဲ့ပေါင်းလိုက်တော့2 minus 3 a cube ဟောဒီ plus a နဲ့ဟောဒီမှာနှုတ်နဲ့နှုတ်နဲ့ဆိုတော့အပေါင်း plus a နဲ့ပေါင်းတော့ plus 2a ဒါလေးဒီရေရို definite integral ရှာတာဆီမှာ area ဆိုရင်သူက modulus ရဲ့ကောက်ထည်တယ်ဒီဖြည့်ပဲပြန်ရပါတယ်2 by 3 a cube plus 2a unit square ဒါကဆီမှာတို့ပုံကားနေကြည့်ပြီးတော့တွက်လို့ရတဲ့ area ပုံစံကပေးထားတဲ့ area ဒီ 8a ဒါကြောင့်မလို့ find the problem ပုံစံရဆိုရင်ငါတို့တွက်လို့ရတဲ့2 by 3 a cube plus 2a ဒီပုံစံပေးထားတဲ့ a နဲ့ညီရမယ်အမြာမဆီယမကတော့လွယ်အောင်လို့တူရီလေးဘောကိုသွားနှုတ်လိုက်တယ်စစ်အေးအဲ့ဒီမှာဆီယမကခြေဖြစ်တယ်ပေါ့နော်ဆီယမက A နဲ့ A တစ်ထပ်နဲ့ကြည့်လိုက်တော့ A နဲ့ထပ်ကြံတယ်အဲ့ဒီမှာနှစ်တက်လီနှစ်နှစ်သုံးနေ6ဒါကြောင့်မို့ဆီယမဒီ A square equal to ဆီယမတို့9ရတယ်ပေါ့နော်ဆီယမကဒီလိုလေဟိုဘက A တစ်ထပ် A တစ်ထပ်ကြည့်တယ်နှစ်နဲ့သုံးနဲ့လမ်းကြည့်လိုက်တော့နှစ်သုံးနေ6ဆိုတော့ဆီယမတွေနောက်ဆုံးပါရအောင်ဆို A square equal to 9ရတယ်a square equal to 9 so a equal to plus or minus 3 ပေါ့ plus 3လည်းဖြစ်နိုင်တယ် minus 3လည်းဖြစ်နိုင်တယ်ဆိုပြီးဆီယမအဖြစ်နှမျိုးထွက်တယ်အဲ့ဒီခါမှာဆီယမလုံးမတွက်ချင်မဲနဲ့ဒီလိုမျိုးပေါ့နော်ဆီယမဟိုဘက်ကိုမသွားဘဲနဲ့ဟောဒီဘက်မှာပဲထားထွက်တဲ့လူရှိရယ် for example 6a လို့ဒီကပို့လိုက်တာပေါ့2 by 3 a cube minus 6a ဆိုဒီဘက်ပွဲလို့ဒီကပိုင်းကြီးကြီးညှိရမယ် a ပုံထုတ်ရမယ်အဲ့ဒီခါကျရင်တို့ကဘာတန်မိုးလေးပါလာမယ်ဆို a equal to 0ဆိုတဲ့တန်မိုးလေးပါလာလိမ့်မယ်အဲ့ဘယ်နော်ဆီယမနဲ့20မီတူရဲ့လူပေါ့နော်ဆီယမလို့ဟိုဘက်ကိုသွားပဲမချေပဲနဲ့2 by 3 a cube minus 6 a ဆိုဒီဘက်ကိုပို့လိုက်တဲ့ခါမှာသူတို့ဘိုင်းကြီးညှိကြရလိမ့်မယ်ဘိုင်းကြီးညှိပွား a ကိုပုံထုတ်ရလိမ့်မယ် a ကိုပုံထုတ်တဲ့အကျိုးဆက်ကြောင့် a equal to 0 ဆိုတဲ့အဖြစ်တစ်ခုပါလာလိမ့်မယ်အဲ့ဒါလေးကို impossible လို့ရေးပေးရမယ်ဘာကြောင့်တော့ဒီနေရာမှာ a နေရာမှာဆီယမတို့0အစားသွင်းလိုက်ရင် area ကြီးတစ်ခုလုံးမချွတ်မှာဆိုတော့0ကြီးဖြစ်သွားလိမ့်မယ် area 0ဖြစ်လို့မရဘူးပေါ့နော်ဒါလေးကဆီယမကြိုပြောထားတာပါမြင်လို့ပေါ့နော်တချို့ကလေးလေးတွေကအဲ့လိုမြင်နေတော့လောက်တော့လိုက်ကို a0 ကြီးထွက်လာတယ်သူက impossible လို့မရေးပေးဘူးဆိုရင်ပါတယ်ပေါ့နော်ဒီနေရာမှာ0သွင်းလိုက် area ကြီး0ဖြစ်သွားလိမ့်မယ် area 0ဖြစ်လို့မရဘူးဒါကြောင့်မလို့ဆီယမက i နဲ့တို့တော့ပဲနဲ့ဟိုဘက်ကိုသွားပြီးတော့ဆီယမ a ကိုကောက်ချီလိုက်တယ်ပေါ့နော်ဒါဆိုရင် a က plus or minus 3 plus 3သွင်းမယ်ဆိုရင်ဒီနေရာမှာ3ဆိုဒီနေရာမှာ minus 3 minus 3သွင်းမယ်ဆိုရင်ဒီနေရာမှာ minus ဝင်လိုက်တော့ဒီမှာဒီကောင် plus 3ဖြစ်သွားပြီးတော့ဒီကောင် -3 ဖြစ်မှာပေါ့နော်ဘယ်လိုသူနဲ့ရပါလဲပြဿနာမရှိပါဘူးနော်ဆီယမ်မားတော့ square ထွက်လာရင်ထုံးစံတိုင်း plus or minus နဲ့ထုတ်ပေးနေကြမှာထုတ်ပေးလိုက်တော့တချို့တွေက3တမျိုးနဲ့ထုတ်ခဲ့သူတွေရှိတယ်ပြီးမှာပါနော်အကောင်းဆုံးတော့ဆီယမ်မားဆိုတော့စုံထက်ကိန်းတို့ညီပြီးဆီယမ်မားတို့ဖြည့်သည် plus or minus ဒီလိုထုတ်ပေးနေကြပေါ့နော် okay ဒါဆိုရင်တော့ရပြီလို့ယူဆလိုက်ပါပြီ 11.2 ဒီခုလုံးကိုအားလုံးကိုကျေးဇူးတင်ပါတယ်